တနင်္ဂနွေတိုင်းပလောမြွတ်နယ်မှာပြည်သူ့ကကွေတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ရဲ့နှစ်ဖက်တိုက်ပွဲတွေအတွင်စစ်ကောင်စီတပ်ကဒေသခံနေအိမ်တွေကိုမီးရှို့ဖျက်ဆီးတာတွေလုဆောင်နေတယ်လို့ပြည်သူ့ကကွေတပ်ဖွဲ့ဝင်တွေကတာဝန်ချိန်ကိုပြောပါရယ်။ပြီးခဲ့တဲ့နိုဝင်ဘာ၈ရက်နေ့ကပလောမြွတ်နယ်တပ်ပုတ်ကြီးရွာမှာစစ်ကောင်စီခြေလျင်စစ်တောင်းနဲ့စစ်ရင်တန်းကိုပလောကရင်ပြည်သူ့ကကွေတပ်ဖွဲ့ KPDF မှာမိုင်းဆွဲတိုက်ခိုက်ခဲ့တဲ့အပြင်နိုဝင်ဘာ၉ရက်နေ့မှာလည်းနန်းပယုတ်ကြီးရွာနဲ့ တမီမစကြည်ရကြမှာနှစ်ဖက်အပြန်လှန်ပစ်ကတ်မှုထက်မှန်ဖြစ်ပွားခဲ့တာပါအဲ့ဒီနောက်စကောက်စီတပ်ဖွဲ့ဝင်တွေအင်အားဖြည့်တင်းမှုတွေပြုလုပ်ပြီးကြေးရွာတွေတက်မှန်ဝင်ရောက်လာကတပုတ်ကြည်ရွာနန်းတောင်တန်ရှင်ပြိတက်ကြည်ရွာတို့မှနေအိမ်ဆဲလုံးကိုလည်းမိွှို့ဖြက်စီခဲ့တယ်လို့ပြည်သူ့ကကွယ်တပ်ဖွဲ့ဝင်တွေကပြောပါတယ်လက်ရှိမှာလဲစကောက်စီတပ်ဖွဲ့ဝင်တွေကကုံချောင်းရှီချောင်းတွေနဲ့ပလောမျိုးနယ်ဘက်ကိုဝင်ရောက်လာတာကြောင့် ပြိသုကကွေတက်ပွဲတွင်နှစ်ဖက်အပြန်လှန်ပြကတ်မှုဖြစ်ပွားနေပြီးခြေရွာရီဘက်ကိုစကောက်စီဘက်ကလက်နှက်ကြီးလက်နှက်ငယ်တွေပြလဲပြကတ်နေတယ်လို့ပလောကရင်ပြိသုကကွေတန်း KPDS မှာတာဝန်ရှိသူတို့ကတလွင်တိုင်းကိုပြောပါရတယ်။တက်ပွဲခဏရည်နာသွားတဲ့အချိန်စကောက်စီတက်ပွဲတွေကခြေရွာတွေဝင်ရောက်လာပြီးဒေသခံပြည်သူတွေရဲ့နေအိမ်ကိုယ်လေးမိရှို့ဖျက်ဆီးတာအသွုံးဆောင်ပစ္စည်းတွေကိုခိုးယူတာတွေလုဆောင်နေတယ်လို့လည်းဆိုပါရတယ်။ ဂျီလုနှစ်ဖက်တိုက်ပွဲတွေကြောင်းဂျီရွာလည်းရှိကြံရည်နေတဲ့တက်ဂျီရွယ်အိုတွေနဲ့ရွာခံတချို့ကလည်းဘေးလွတ်ရာကိုထပ်မံတဲရှင်းဆောင်နေကြရပါတယ်။ဘလော့မြွတ်နယ်မှာနိုဝင်ဘာပထမပတ်တွင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင်းစကောက်စီဘက်က၁၀ဦးကျော်တေဆုံးခဲ့ပြီးအများပြားထိခိုက်ဒဏ်ရာရရှိခဲ့ကဖြစ်သူကွယ်ရေးတက်မတော့မြိတ်ခရိုင်တည်ရင်တဲမှရဲဘော်တို့အုပ်စေဆုံးခဲ့တယ်လို့ထုတ်ပြန်ထားပါတယ်။